တဲရပဲစီ KTF ဖန်ကနေကြိုဆိုပါတယ် KTF ဖန်ရေဒီယိုအစီအစဉ်တွေကိုနေ့စဉ်ထုတ်လွှင့်ပေးနေပါတယ် KTF ဖန်မြန်မာဘာသာရေဒီယိုအစီအစဉ်ကိုတော့နေ့စဉ်မနေ့9နိုင်ကနေစတင်ပြီးထိုင်းနယ်စပ်တဝိုင်းမှာ FM ရေဒီယိုလိုင်း100 MHz နဲ့ Greenie ပြည်တွင်းမှာ FM ရေဒီယိုလိုင်း100 MHz တို့ကနေဖမ်းယူနိုင်ပါပြီ Gandrum Retail ရဲ့လူမှုကွန်ရက်စာမျက်နှာမှာလည်းထိုင်းရိုက်ထုတ်လွှင့်ပေးနေတာပဲဖြစ်ပါတယ်မင်္ဂလာပါရှင်။ Greenie ပြည်သူပြည်သားအားလုံးဘင်းကေးလုံခြုံပြီးစိတ်ချမ်းသာခြင်းကိုကြမ္မာခြင်းနဲ့တူလူအင်ဆန္ဒတွေပြေဝါကြပါစေလို့ KTF ဖန်ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။2024ခုနှစ်မေလ21ရက်အင်္ဂါနေ့မနေ့ပိုင်း KTF ဖန်မြန်မာဘာသာရေဒီယိုအစီအစဉ်တွေကိုပြန်လည်စတင်ပေးနေပါပြီ။ကျွန်မမော်လေးများပါ။ဒီကနေ့မှာတော့ Loss and Hope ရုပ်ရှင်ကိုမလေးရှားနိုင်ငံမှာစတင်ပြသခဲ့ပြီးလာရောက်ကြည့်ရှုသူတထောင်ကျော်ရှိတယ်ဆိုတဲ့တည်လိုက်ကောကအကျဉ်းသားတွေဟာလုံလောက်တဲ့အာဟာရဓာတ်မရှိတာကြောင့်အသက်အန္တရာယ်ကိုပါစိုးရိမ်နေရတယ်လို့ PPMM ကပြောဆိုလိုက်တဲ့ဆိုတဲ့သတင်းတွေပါဝင် Greenie Data မှာသတင်းတွေဒေတာတွေးသတင်းတွေနဲ့သတင်းဆောင်ပါတွေကိုကြားကြရမှာပါအဲ့ဒီနောက်မှာတော့နိုင်ငံတကာသတင်းစီစီတွေကိုလည်းဆက်လက်ကြားရဖို့ရှိပါတယ်အခုချိန်ကစပြီးကန်ရိုရီထိုင်းရဲ့သတင်းတွေကိုကျမနဲ့အတူမော်ညားမာတို့ကတင်ဆက်ပေးပါမယ် Greenie ပြည်လိုင်ကောမြို့နယ်အရှိဖက်ချန်ကစစ်ဆောင်တစ်ခုမှာအသက်၅နှစ်အောက်ကလေးတွေနဲ့တက်ကြီးရွယ်အိုတွေကိုကိုထူကိုထချက်ပြုတ်ပြီးအာဟာရတနက်စာတိုက်ကျွေးခဲ့တယ်လို့သိရပါဗျ။အာဟာရတိုက်ကျွေးဖို့အမျိုးသမီးအဖွဲ့တစ်ခုကထောက်ပတ်တာဖြစ်ပြီးစစ်ဆောင်တွေကိုထူကိုထချက်ပြုတ်ရတာဖြစ်တယ်လို့ဆိုပါဗျ။လက်ရှိစစ်ဆောင်စခန်းတွေမှာအလူရှင်မရောက်တာတွေရှိနေပြီးစားဝတ်နေရေးအတွက်အခက်အခဲရှိနေတယ်မိသားစုတွေရှိတယ်လို့ရေရှားပါတာကြောင့်ရေတွေကိုဝယ်ယူပြီးအသုံးပြုရသူတွေလည်းရှိနေတယ်လို့သိရပါဗျ။ Greenie ဘီမာရိုက်ကူးထားတဲ့Loss and Hope တော်လာရေးရုပ်ရှင်ဇာတ်ကားကိုမလေးရှားနိုင်ငံကွာလာလပူမြို့မှာပြီးခဲ့တဲ့မေလ19ရက်နေ့ကပြသခဲ့ပြီးလာရောက်ကြည့်ရှုသူတထောင်ကျော်ရှိခဲ့တယ်လို့သိရပါတယ်။ရုပ်ရှင်လမဝယ်ရလူကကျတော့2000ကျော်လောက်ရှိဖို့နော်။အဲဒီ2000ကျော်ရှိတဲ့မှာကမာကကျတော့1000ကျော်လောက်ပဲဆန်းတဲ့အချိန်မှာနောက်ပဲခွဲပြီးတော့မှပြသရဖို့နော်အဲကြောင့်မို့မနေ့တပိုင်းညနေပတ်တပိုင်းပြရတဲ့တမဲလာကြီးလူဦးရေကကျတော့1000ကျော်လောက်ပဲရှိရပေါ့ပြီးတော့မကြီးရလက်မဝယ်ပြီးမကြီးရတိလက်လူတွေလည်းဂျိုဟုမျိုးမှာတာပြီးတော့မှပြမို့နော်အဲ့ဒါကြောင့်မဲ့အဲ့ဒီဂျိုဟုမျိုးမှာကနေပဲချင်းပြမလဲဆိုတော့တော့အတိအကျတော့မတိသေးဘူး Greenie Creation အဖွဲ့ဝင်တူကပြောပြတာပါ Loss and Hope ရုပ်ရှင်ကို Greenie B ကအနုပညာစိတ်ဝေစားသူလူငယ်တွေနဲ့ဖွဲ့စည်းထားတဲ့ Greenie အနုပညာဖန်တီးမှု KAC အဖွဲ့ကနေရိုက်ကူးထားတာပါ။ရိုက်ကူးချိန်6လခကြံမြင့်ခဲ့တယ်လို့ဆိုပါရယ်။မလေးရှားနိုင်ငံမှာရုပ်ရှင်ကိုပထမဆုံးပြသနိုင်ခဲ့တာဖြစ်ပြီးတခြားနိုင်ငံတွေမှာလည်းထပ်မံပြသသွားဖို့ရှိတယ်လို့သိရပါရယ်။ Greenie ပြည်လိုင်ကုံမြို့နယ်ရှိဖက်ချန်ဆင်စခန်းအုပ်စုစစ်ဘေးရှောင်စခန်းရဲ့မူလတန်းကျောင်းမှာတည်ထောင်ကူပစ္စည်းတွေလိုအပ်နေတယ်လို့သိရပါရယ်။အဲ့ဒီကြောင့်စာဖွင့်လက်ချိန်ကစပြီးလိုအပ်တဲ့ပစ္စည်းတွေကိုကိုထူကိုထရှာဖွေခဲ့ရတာဖြစ်တယ်လို့ကျောင်းအောင်ဆရာမကအခုလိုပြောပြထားပါတယ်။ဒါကြီးကပြမအထက်ကျပေါ့နော်ဒီစာဖွင့်ပုံတို့ခရီးစာအုပ်ပေါ့နော်။အဲ့ဒါထပ်မံလိုအပ်ရတာ။အဲ့ဒီစစ်ဆောင်စခန်းရဲ့မူလတန်းကျောင်းမှာအတန်း6တန်းအထိရှိပြီးဘာသာရပ်9ခုကိုသင်ကြားပေးနေတာပါ။ကျောင်းနေကလေးလူဦးရေများပြားပြီးအင်တာရေဘုံတွေနဲ့ရေခွက်တွေမလုံလောက်တာတွေလည်းရှိနေတယ်လို့သိရပါတယ်။စာတီကျောင်းကိုဖွင့်လှစ်ထားပေမဲ့စစ်ကောင်စီရဲ့လက်နက်ကြီးရန်နဲ့လေကြောင်းရန်တွေကိုကြောင်းယူနေရတယ်လို့ကျောင်းသားမိဘသူကဆိုပါတယ်။လက်ရှိစာတီကျောင်းမှာကျောင်းသူကျောင်းသားဦးရေ96ဦးရှိပြီးဆရာသမား3ဦးနဲ့တင်ကြားနေတာပဲဖြစ်ပါတယ်။ Greenie B Live ကျင်းထောင်တွင်းမှာနိုင်ငံရေးအကျဉ်းသားပါဝင်အကျဉ်းသားစုစုပေါင်း400ကျော်အကြီးအကဲခန့်နေရဆဲဖြစ်ပြီးလက်ရှိစစ်ဆေးရေးကာလမှာထောင်ဝင်စာပို့နေတဲ့ပြည်သူတွေမပေါ်နိုင်ကြတော့တဲ့အတွက်အကျဉ်းသားတွေဟာပုံမှန်စားတောက်ဖို့ခက်ခဲလာတယ်လို့မင်းကမေလ20ရက်နေ့မှာမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကိုရဲ့ PPMM ကထုတ်ပြန်ထားပါတယ်စစ်တပ်ကဒီထောင်ပတ်ချလဲမှာနေရာယူပြီးမှထောင်ကိုခန့်စစ်ပင်ထားဖြစ်တဲ့အတွက်လာရောက်တဲ့သူအမှန်တမ်းများကိုလည်းသူတို့အနေနဲ့ဒါပြစ်ခတ်တာတွေတခါမှာ
အနာပချက်လဲမှာထိတဲ့ရင်ဆိုင်ထိတဲ့တွေ့နေရတာဖြစ်တဲ့အတွက်တော့မိသားစုဝင်တွေကမတော်ရတာတွေပေါ့နော်။ဒါကြောင့်မို့လို့တော့ဒါအချင်းထောင်နေတဲ့မှာမရှိရှိတာကိုပဲပေါ့နော်။အစားတောက်အနေနဲ့အသက်မတည်ုံတမယ်ပေါ့နော်။စားတောက်နေထိုင်မှုအတွက်စူးစမ်းဆောင်ရွက်နေရတဲ့အခြေအနေဖြစ်တဲ့ပုံမှန်ချင်းဒီမှာတော့စားတောက်ဖို့ခက်ခဲတဲ့လူဖြစ်တဲ့အတွက်အခုချိန်မှာထမင်းအကြမ်းနဲ့ကျွန်တော်တို့ငပိကိုအပြုပြီးစားရတာဖြစ်တဲ့အတွက်ကတော့ဒီအခြေအနေဟာကြာကြာတာဒီလိုဆက်သွားမယ်ဆိုရင်ကျွန်တော်တို့အချင်းသားတွေရဲ့အသက်အန္တရာယ်တွေကအင်မတန်ကုန်မဆိုးဝင်ပွေကောင်းတဲ့အခြေအနေဖြစ်တယ်လို့ပြောချင်ပါတယ်။ PPMM ရဲ့ဦးဆောင်ကော်မတီဝေကိုတိုက်ထွန်းကပြောဆိုသွားတာပါ။လိုက်ကအချင်းထောက်အတွင်းမှာနိုင်ငံရေးအချင်းသား130ကျော်ရှိပြီးတခြားသောအချင်းသား300ကျော်ရှိတယ်လို့သိရပါတယ်။အခုလိုအချင်းထောက်တွေစားတောက်ရေးပြက်လက်မှုကိုအချိန်ကြာမြင့်စွာခံရမယ်ဆိုရင်လက်ရှိကျန်းမာရေးချွတ်ယွင်းနေတဲ့အချင်းသားတွေဟာအာဟာရပြက်လက်ပြီးအချိန်မရွေးတည်ဆုံးသွားနိုင်တဲ့အနေနဲ့ရင်ဆိုင်နေရတဲ့အတွက်အပီပီဆိုင်ရာချက်ချင်းနီကော်မတီ ICRC အနေနဲ့လည်းလိုက်ကိုအကျဉ်းထောင်မှာရှိတဲ့နိုင်ငံရေးအကျဉ်းသားအကျဉ်းသူတွေအပါအဝင်တခြားရစဖို့အကျဉ်းသားအကျဉ်းသူတွေကိုလက်ရှိရင်ဆိုင်နေရတဲ့ကျန်းမာရေးကိစ္စရာတွေနဲ့အခြေခံစားတောက်ကုတ်ကိစ္စရာတွေကိုအာတုခွန်ဆိုင်ကျိုးပန်းဆောင်ရွက်ပေးမှသာအကျဉ်းသားတွေကောင်းမွန်စွာအသက်ရှင်နိုင်မှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အသက်ရှင်ဖို့အတွက်ရှိတဲ့စားတောက်ကိုစားတောက်နေကြရတဲ့လိုက်ကိုအကျဉ်းထောင်ကအကျဉ်းသားတွေကိုမြန်မာပြည်သူပြည်သားတွေကုလသမဂ္ဂအဖွဲ့ဝင်နိုင်ငံ UN နဲ့နိုင်ငံတကာလူ့အခွင့်အရေးအဖွဲ့အစည်းတွေအနေနဲ့မိမထားကြပဲအာယုံစိုက်ဆောင်ရွက်ပေးဖို့ကိုလည်း PPMM ရဲ့ဦးဆောင်ကော်မတီဝေကွန်တိုက်ထွန်းဦးကမြစ်တာရက်ခံထားပါတယ်။မြေမြုပ်မိုင်းနဲ့စစ်ကြံလက်နက်ပစ္စည်းဘလို့ကွာချလဲ။မြေမြုပ်မိုင်းဆိုတာပောက်ကွဲစီတက်တဲ့လက်နက်အမျိုးအစားတစ်ခုဖြစ်ပြီးလူသက်မြေမြုပ်မိုင်းရင်ဖြတ်မိုင်းစတဲ့အမျိုးအစားတွေရှိပါတယ်။ပုံမှန်အားဖြင့်မြေကြီးထဲမှာမြုပ်ထားလေးရှိပြီးတစုံတစ်ယောက်နင်းမိတဲ့အခါဒါမှမဟုတ်မိုင်းထောင်ထားတဲ့အနီးအနားကိုတွားမိတဲ့အခါပောက်ကွဲပါတယ်။စစ်ကြံလက်နက်ပစ္စည်းဆိုတာကတော့အသုံးပြုပြီးမပောက်ကွဲသေးတဲ့လက်ပစ်ပုံ၊ဒုံးကြီး၊မော်တာကြီး၊ပုံးသီး၊အမြောက်ကြီး၊ကြီးစံစတာတွေရဲ့အပိုင်းအစဒါမှမဟုတ်အလုံးအထည်လိုက်ပုံစံတွေကိုဆုလိုတာဖြစ်ပါလေ။အသုံးပြုပြီးသားရောအသုံးမပြုရသေးတဲ့ဒီအတိုင်းစွန့်ပစ်ထားတဲ့စစ်ကြံလက်နက်ပစ္စည်းတွေကိုလည်းတွေ့နိုင်ပါတယ်။ဒိုက်ပွဲတွေမှာအများဆုံးအသုံးပြုကြပေမဲ့လက်နက်ကင်အဖွဲ့ရီသားမကပင်အယက်သားတွေကိုပါထိခိုက်စေပါတယ်။အရေးအကြီးဆုံးအချက်ကတော့ပောက်ကွင်းစီတက်တဲ့လက်နက်ပစ္စည်းတွေတွေ့ရင်မကင်ပါနဲ့။ဝေးဝေးကရှောင်ပါ။တက်ဆိုင်ရာကိုအကြောင်းကြားပါ BNI Media Group ကသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်2023နိုဝင်ဘာလ23ရက်နေ့မှာစတင်ခဲ့တဲ့ရခိုင်ဒေသတိုက်ပွဲတွေဟာတနေ့မှမရက်မနာပဲအရှိန်ဟုန်ပြင်းပြင်းနဲ့ချီတက်နေတာ6လကြာပြီပဲဖြစ်ပါတယ်အရကတ်တပ်တော် AA ရခိုင်နဲ့ပလဲဝဒေသအတွင်းစစ်ကောင်စီရဲ့တပ်ရင်းတပ်မဗျူဟာစခန်းအများပြားကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ရာလက်ရှိမှာတော့မြို့နယ်ဆယ်ခုကိုတိမ်ပိုက်ထိန်းချုပ်ထားနိုင်ပြီဖြစ်တယ်လို့ဆိုပါရယ်။ရခိုင်ပြည်ဘူးတီတောင်မြို့ရှိစစ်ကောင်စီရဲ့ဗျူဟာဌာနချုပ်အပါအဝင်ဗျူဟာလက်အောက်ခံတပ်ရင်းတွေအမြောက်တပ်ထောက်ပို့တပ်ရင်းနဲ့ဒါကာစာလက်အောက်ခံဘူးတီတောင်ခြေဆိုင်တပ်ရင်းအပါအဝင်စခန်းအားလုံးကိုမေလ18ရက်နေ့မူတဲ့ချိန်မှာတိမ်ပိုက်ရရှိပြီဖြစ်ကြောင်း AA ကထုတ်ပြန်ထားပါရယ်။လက်ရှိမှာဘူးတီတောင်တပ်ရင်းမှထွက်ပြေးနေတဲ့စစ်ကောင်စီတပ်သားတွေနဲ့စစ်တေတန်းဆင်းမူစလင်တွေကိုလိုက်လံတိုက်ခိုက်နေပြီးဘူတီတောင်မြို့ပတ်ဝန်းကျင်မှာတိုက်ပွဲဆက်လက်ဖြစ်ပွားနေတယ်လို့အေအေးရဲ့ထုတ်ပြန်ချက်မှာဆိုထားပါဗျ။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကစင့်ကလျားချစ်ဦးတက်ရနဲ့လူမြောက်မယ်လို့ထင်ရတဲ့နေရာတွေနဲ့ကျေးရွာတွေဘူတီတောင်မြို့အတွေ့ကိုထွက်ပြေးနေကြတာကြောင့်ပြည်သူတွေအနေနဲ့စစ်ရေးတတိနဲ့နေထိုင်ကြဖို့အေအေးကအထူးတတိပေးထားတာပါ။အေအေးထုတ်ပြန်တဲ့အချက်လက်တွေအရအေအေးဟာပလဲဝမြို့ကို2024ခုနှစ်ဇန်နဝါရီလ14ရက်ပေါတော်မြို့ကိုဇန်နဝါရီလ19ရက်မင်းပြမြို့ကိုဖေဖော်ဝါရီလ6ရက်ကြောင်းတုံမြို့ကိုဖေဖော်ဝါရီလ9ရက်မြောက်ဦးမြို့ကိုဖေဖော်ဝါရီလ9ရက်ညီပုံမြို့ကိုဖေဖော်ဝါရီလ15ရက်ပုံနာကျုံမြို့ကိုမတ်လ4ရက်ရံပြဲမြို့ကိုမတ်လ17ရက်ရသေတောင်မြို့ကိုမတ်လ19ရက်နဲ့ဘူတီတောင်မြို့ကိုပြီးခဲ့တဲ့မေလ18ရက်နေ့မှာအတီးတီးတိမ်ပိုက်ထားခြင်းဖြစ်ပါတယ်ဆက်လက်ပြီးအေအေးဟာမောင်တော်အန်တန်တွဲမြို့နယ်တွေကိုတိမ်ပရရှိရေးထိုးစစ်ဆင်နေပြီးတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။ရခိုင်ပြည်အတွင်းစစ်ကောင်စီရဲ့လက်နက်ချအညံ့မခံသေးတဲ့တပ်ရင်း
တမဌာနချုပ်တွေကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်သွားမယ်လို့အရကန့်တပ်တော် AA ကထုတ်ပြန်ထားပါတယ်။ချင်းပြည်နယ်ပလဲဝါမြို့နယ်မှာအိန္ဒိယမြန်မာနယ်စပ်ကိုတိမ်းရှောင်လာကြတဲ့စစ်ဘေးရှောင်ပြည်သူတွေဟာဝမ်းပြဲဝမ်းလျှောဖြစ်ပွားနေပြီးဆေးဝါးကူညီတွေလိုအပ်နေတယ်လို့သိရပါတယ်။အိန္ဒိယနိုင်ငံမီဆိုရာပြည်နယ်လော်တလိုက်ခရိုင်ကာကီကျေးရွာစစ်ရှောင်စခန်းမှာနေထိုင်ကြတဲ့စစ်ဘေးရှောင်တွေဟာပြီးခဲ့တဲ့ပတ်ကစပြီးကလေးနဲ့လူကြီးတွေမကြမ်းဝမ်းပြဲဝမ်းလျှောဖြစ်နေကြတယ်လို့ကာကီရွာစစ်ဘေးရှောင်စခန်းမှာနေထိုင်သူဦးကပြောပြပါရယ်ကာကီကျေးရွာကစစ်ရှောင်စခန်းမှာချင်းပြည်နယ်ပလဲဝမြို့နယ်ကစစ်ဘေးရှောင်အယောက်400ခန့်ရှိပြီးတော့အဲ့ဒီထဲမှာကလေးလူကြီးတရာဝင်းကျေးဝမ်းပြဲဝမ်းလျှောဖြစ်နေကြတယ်လို့ဆိုပါရယ်အဲ့ဒီလိုဖြစ်ရချင်းမှာတောက်ရင်မတက်ရှိချင်းနဲ့ရေလောင်းအိမ်ဒါမလုံလောက်တာကြောင့်ဖြစ်နိုင်တယ်လို့ဆိုပါရယ်ဒါရီအပြင်စစ်ရှောင်ပြည်သူတွေဟာယာဒီတုတ်ကွေးနဲ့ငှက်ဖြာရောဂါတွေပါဖြစ်နေကြပြီးစေဝါကူတမှုမရရှိကြဘူးလို့ဆိုပါရယ်ကာကီကျေးရွာစစ်ဘေးရှောင်စခန်းပြင်အနီးအနားမှာရှိတဲ့စစ်ဘေးရှောင်တွေနေထိုင်ကြတဲ့ကျေးရွာဒေသတချို့တွေမှာဝမ်းပြဲဝမ်းလျှောဖြစ်တာယာဒီတုတ်ကွေးဖြစ်တာနဲ့ငှက်ဖြာရောဂါတွေဖြစ်ပွားနေပြီးစေဝါကူညီတွေလိုအပ်နေတယ်လို့သိရပါတယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံခြားတိုင်းတပါးမှာအလုတ်သွားရောက်လုပ်ကင်ကြတဲ့ Greenie Bee ကလူငယ်တွေဟာလက်ရှိအချိန်မှာစစ်မှုထမ်းဥပဒေအပြင်တခြားသောအစ်စ်အစည်းတွေကြောင့် Greenie Bee တွေကိုပြန်ဝင်လာကြဖို့တိုးဆုံနေကြပါတယ်။မလေးရှားနိုင်ငံမှာသွားရောက်အလုတ်လုပ်ကင်ကြတဲ့ Greenie ကလူငယ်တွေဟာကိုယ့်နေရာဒေသကိုပြန်လာဖို့အချက်တဲတွေပါဝင်အဲ့ဒီနိုင်ငံမှာဆက်လက်နေထိုင်ဖို့လဲအလုတ်သမားပါမစ်တက်တာတိုးဖို့အခက်အခဲရှိနေကြတာပါ။တရင်ဆောင်ပါနဲ့မော်မီများကအခုလိုတင်ဆက်ပေးထားပါတယ်။တူမရဘူးဆိုလို့ရှိရင်ဟိုညီမလည်းမြန်မာပြည်ပြန်ဖို့ကလည်းကြောက်ရပါတော့။ဒီနားမှာပဲအဲ့ကနေထွက်ပြီးတော့ဒီနားတပွဲပဲဟိုဒီမလေးရှားနိုင်ငံပဲအလုပ် overseas နေနေပါတော့နေပြီးတော့မှအလုပ်လိုက်ချာမလားလို့ပေါ့နော်။ရတဲ့ဟိုအလုပ်တွေချောက်ချာမလားလို့အဲ့လိုပဲစဉ်းစားထားတာပေါ့နော်ဟုတ်။မလေးရှားနိုင်ငံကိုအလုပ်နဲ့ရောက်နေတဲ့ Greenie Bee ကကယောတိုင်းသူလေးမအဲနီကပြောပြသွားတာပါ။မလေးရှားနိုင်ငံက electronic ဆက်ရုပ်တစ်ခုမှာအလုတ်သမားပါမိနဲ့အလုတ်လုတ်လာခဲ့တာ6နှစ်တည်းရှိလာပြီးလာမဲ့နိုဝင်ဘာမှာတော့နောက်ထပ်တစ်နှစ်စာအတွက်အလုတ်လုတ်ကိုက်ခွက်ကတ်ဝတ်ပါမိထပ်မံတက်တန်းတိုးရအောင်မှာဖြစ်ပါတယ်။ဒါပေမဲ့သူမအလုတ်လုတ်နေတဲ့ဆက်ရုပ်က COVID-19 ကပ်ရောဂါနောက်ဆက်တွဲနေနဲ့အလုတ်သမားဥယေရှော့ချနေပြီဖြစ်တဲ့အတွက်မကြခင်မှာတက်တန်းတိုးရမယ့်အလုတ်သမားကတ်ကိစ္စအတွက်စိုးရိမ်နေမိတာဖြစ်ပါတယ်။ပုံမှန်ချင်းဆိုဒီလိုအလုတ်ခက်ခဲတဲ့ကာလအလုတ်မရှိတဲ့ကာလမှာမြန်မာပြည်ကိုခဏပြန်သွားပြီးပြန်လာလို့ရပြီမဲ့လက်ရှိမြန်မာပြည်ကစစ်မှုထမ်းဥပဒေနဲ့တခြားလုံခြုံရေးအကြောင်းပြချက်တွေကြောင့်အသက်26နှစ်အရွယ်မအန်နီကအိပ်ပျက်ဖို့ခက်နေတာပါဒီသူစစ်မှုထမ်းဥပဒေမှာစစ်ကောင်စီရဲ့သတ်မှတ်ချက်အရအသက်18နှစ်မှ35နှစ်အရွယ်အမျိုးသားတွေအသက်18နှစ်မှ29နှစ်အရွယ်ထိအမျိုးသမီးတွေပါဝင်နေပါတယ်လက်ရှိမှာတော့အမျိုးသမီးတွေကိုစစ်မှုထမ်းဖို့မခေါ်တေးဘူးလို့စစ်ကောင်စီကကြေညာထားပေမဲ့လည်းအမျိုးမျိုးပြောင်းလဲနေတဲ့စစ်ကောင်စီရဲ့မူဝါဒတွေကြောင့်မအင်းကြီးကမပြတ်လာရေးသေးတာဖြစ်ပါတယ်။ဒီမှာအလုံးလုံးနေတဲ့ electronic ဆက်ယုံမှာမလေးရှားနိုင်ငံသားနဲ့မြန်မာနိုင်ငံသားအလုံးသမားတွေပါဝင်တခြားသောနိုင်ငံသားစုစုပေါင်းအလုံးသမားထောက်ချီရှိပြီးမြန်မာနိုင်ငံသားအလုံးသမားတွေကတော့80ရာခိုင်နှုန်းဝန်းကျင်ရှိပါတယ်။ဆက်ယုံမှာအလုတ်ဆက်လုတ်ခွင့်မရှိတဲ့မြန်မာအလုတ်သမားတချို့ဟာကိုယ်နိုင်ငံကိုပြန်ပို့ခံကြရတာပါမြန်မာနိုင်ငံကတခြားတိုင်းပြည်နယ်တချို့မှာနေထိုင်သူတွေဖို့မိမိအိတ်ကိုပြန်လို့အဆင်ပြေနိုင်ပေမဲ့တပြည်နယ်လုံး6မီလီယံတွေနဲ့ပြည့်နေနေတဲ့မတ်အင်းနီတို့နေထိုင်တဲ့ Greenie Bee ကတော့ပြန်ရခက်နေပါတယ်ဒါအပြင်စစ်မှုထမ်းဥပဒေကြောင့်မိဘတွေကိုယ်တိုင်ကဒုမကိုအိတ်ပြန်မလာစေချင်ပါဘူးတဲ့ပြန်လာလို့ရှိရင်နေ့အသက်တွေနေ့ခဏတွေပြန်မမြင်ရပဲနေမယ်ဆိုတော့စိတ်နဲ့သူတို့ကပြန်မလာခိုင်းချင်ကြပါဘောเนาะအဲ့မှာလည်းဝင်းဒီအမအစိပြပြကြီးမပြပြကြီးဘောเนาะအဲ့လိုတွေမိဘတော့အဲ့လိုပြောလာတာဘောเนาะဟုတ်မအင်းကြီးရဲ့စာတီးဖြစ်တဲ့ Greenie Bee ကတိုက်ပွဲစတင်ဖြစ်ပွားခဲ့တဲ့ဒီမော့ဆိုမြို့နယ်ထဲကရွာဟာလည်းလက်ရှိချိန်ထိစစ်ရှောင်နေကြဆဲဖြစ်ပါတယ်သူမရဲ့လစာငွေကိုစစ်ရှောင်စခန်းမှာရှိနေတဲ့မိသားစုစီကိုပုံမှန်ထောက်ပံ့နေရပါတယ်
မအဲနီလိုပဲမလေးရှားနိုင်ငံမှာအလုတ်သမားကတ်တက်တာတူဖို့စိတ်ပူနေရသူကတော့အသက်38နှစ်အရွယ်ကရားတိုင်းသားခူးမီတူပါသူကတော့မလေးရှားနိုင်ငံမှာရေပိုက်ထုတ်ဆက်ရောက်အလုတ်သမားအဖြစ်လှုပ်လာတာ12နှစ်ကျော်လာပြီလာမယ့်ဇူလိုင်လမှာတော့13နှစ်ပြည့်တော်မှာဖြစ်ပါတယ်မလေးရှားနိုင်ငံရဲ့ဥပဒေအရနိုင်ငံခြားသားအလုပ်သမားတဦးကို10နှစ်သာအလုပ်သမားကန့်နဲ့နေထိုင်ခွင့်ပေးပြီးကိုဗစ် -19 ကာလအလုံးမှာတော့13နှစ်ထိခွင့်ပြုပေးခဲ့ပါတယ်။13နှစ်ပြည့်လို့အလုပ်သမားပါမီနဲ့ဆက်လက်တက်တန်တိုးချင်ရင်တော့တခြားနိုင်ငံမှာ6လထွက်ပြီးမှမလေးရှားနိုင်ငံမှာအလုပ်သမားပါမီနဲ့ပြန်လျှောက်ခွင့်ရှိတယ်လို့သိရပါတယ်။မြန်မာနိုင်ငံကအလုပ်သမားတွေပါဝင်မလေးရှားဆိုရရဲ့တရားဝင် Colleague Visa Visa with Reference VDR ရထားတဲ့နိုင်ငံခြားသားအလုပ်သမားခေါ်ယူခွင့်အားလုံးကိုအခုမေလကုန်ထိပဲခွင့်ပြုပေးရမယ်လို့မလေးရှားပြည်ထောင်စုကြီးဌာနကပြီးခဲ့တဲ့မတ်လ၂ရက်နေ့မှာထုတ်ပြန်ထားပါတယ်။အခုက13နှစ်ပြည့်ပြီးတော့ထပ်တိုးလို့မရတော့ဘူး။ဆိုရကလက်မခံတော့ဘူး။အပြီးဟိုကမလေးရှားဆိုရကလက်မခံတော့ဘူး။အဲ့လိုမျိုးဖြစ်သွားတာ။တော်တော်လေးဒုက္ခရောက်တယ်လို့ပြောမှာပေါ့။အခုကမင်းကလည်းရှောက်မရတော့ဘူး။ဘာမင်းလည်းတိုးမရတော့ဆိုတော့ဒါနဲ့ခက်ခဲနေတယ်အဲ့လိုမျိုးဖြစ်နေတာ။လက်ရှိအခြေအထိတော့ခူးမီတူတယောက်မလေးရှားနိုင်ငံမှာ overstay တရားမဝင်နဲ့ဆက်နေရမလားပြန်လာရမလားဆိုတဲ့စုပ်ဖြတ်ချက်မချနိုင်သေးပါဘူးကိုစိတ်နဲ့ကိုရင်တော့ပြန်ရှင်တာဘောဆရာမကတော့တော့ပြန်ရှင်တာဘောကျွန်တော်ပြန်မယ်ဆိုစုပ်ဖြတ်ထားတာဟို7နှစ်ပြည့်ကြတဲ့ပြန်မယ်လို့စုပ်ဖြတ်ထားတာအဲ7နှစ်ပြည့်တဲ့အချိန်မှာလဲကိုဗစ်လည်းဖြစ်နေတယ်နောက်ပြီးလည်းစစ်အနာတိမ့်လက်တဲ့အချိန်နဲ့ကျွန်တော်ကွတ်တီဖြစ်နေတယ်ဆယ်နှစ်ပြည့်နေတော့ကျွန်တော်ပြန်မယ်ဆိုပြီးတော့အဲ့ကလေးပြန်မယ်အဲ့လိုမျိုးလုပ်ကြတာတေချာတာတခုကတော့ကိုယ်နိုင်ငံကိုပြန်ခဲ့မယ်ဆိုရင်တရားဝင်နီးလန်းနဲ့ရန်ကုန်လေးစိတ်ကနေပြန်မှာမဟုတ်ပဲအောက်လန်းလို့ခေါ်ကြတယ်ထိုင်းနိုင်ငံဖက်ကနေပြန်ဖြစ်မယ်လို့ခူးမီတူကပြောပါတယ်ခူးမီတူရဲ့စာသေးဖြစ်တဲ့ဒီမော့ဆိုမြို့နယ်အရှိဖက်ချန်ကရွာဟာလေတိုက်ပွဲကြောင့်သူမိသားစုဝင်တွေဟာစစ်ဆောင်စခန်းမှာသာနေထိုင်ရပြီးမိသားစုအတွက်မြန်မာကျပ်ငွေကျပ်လေးသိန်းကိုလဆင်ထောက်ပတ်ပေးနေရတယ်လို့ဆိုပါတယ်မိသားစုရဲ့စာဝန်ကြီးအတွက်စင်စာရပြန်ပြီးတခြားနိုင်ငံမှာတရားမဝင်ဘဲဆက်လက်နေထိုင်မယ်ဆိုပြန်တော့လေအခြေအနေတွေကအရင်လိုမဟုတ်တော့ပဲအဆအဆအရရာပုံမူခက်ခဲလာနေတာပါအဖအစီတွေဆိုနေတိုင်းလိုလိုရှိနေအဲ့လိုမျိုးအဲ့လိုမျိုးဖြစ်နေတော့ကိုယ်လည်း over stay နဲ့နေမဆိုတော့ဒါနဲ့ဟိုတော့တတိဝရိယနဲ့တော့နေရမှာပေါ့အဲ့လိုမျိုးပေါ့လက်ရှိမလေးရှားနိုင်ငံမှာတရားမဝင်နဲ့ရောက်ရှိလာကြတဲ့မြန်မာရွှေ့ပြောင်းအလုပ်သမားတွေနဲ့တခြားနိုင်ငံကအလုပ်သမားတွေပိုများလာတဲ့အပြင်မလေးရှားနိုင်ငံစီးပွားရေးကျဆင်းလာတာကြောင့်အလုပ်ကိုင်ခွင့်လန်းတွေလည်းပိုခက်ခဲလာတယ်လို့မလေးရှားနိုင်ငံအတွင်းဂရီနီလူမျိုးစုအရေးဆောင်ရွက်သူခူကျိုးဆက်ကပြောပါတယ်အလုတ်သမားကရှိတဲ့သူတွေကကတ်တက်တန်ကုံမဲ့အရေးစိုးရင်နေကြရတယ်လို့စာဝန်ကြီးအတွက်တရားမဝင်မလေးရှားကိုရောက်လာကြသူတွေအတွက်ကလည်းမလွယ်လာပါဘူးမူထူးထူးကတော့ရှမ်းပြည်နယ်တောက်ပိုင်းဖေခုံမြို့နယ်မှာနေထိုင်သူဖြစ်ပြီးအာနာသိပြီးနောက်ပိုင်းဆစ်လျှောက်ခဲ့ရတဲ့မိသားစုကြောင့်စာဝန်ကြီးအစီအပြေဖို့အတွက်မလေးရှားနိုင်ငံကိုတရားမဝင်နီလာနဲ့ရောက်လာခဲ့သူပါဟိုမှာလည်းဒုက္ခဒီမှာလည်းဒုက္ခအကလုံးဒုက္ခတွေပါပဲဒါမဲ့ဘယ်လိုပြောမလဲဆိုအဓိကကိုယ့်ရဲ့လှုပ်ချုံမှုရှိဖို့ပေါ့နော်အဓိကလှုပ်ချုံမှုပဲပေါ့ဒီမလေးရှားမှာနေတာထောက်ထားလည်းမရှိတဲ့အတွက်ဒီစာဝန်ကြီးရဲ့အတွက်ဖြစ်ရှိဖို့ဟိုဒီဒုက္ခတွေဟိုကိုယ့်နိုင်ငံမှာနေရလဲဒီကျွမ်းမှာနေရလဲလုံမရှိတော့ဒုက္ခရောက်တယ်ပြည်ဒီနိုင်ငံရောက်တော့လဲဟိုအလောက်ကမရှိတာမျိုးရှိတယ်ဒါပေမဲ့ဘယ်လိုပြောမလဲထောက်ထားမရှိသေးတဲ့အတွက်လှုပ်လို့မရသေးဘူးလက်ရှိမှာမူထူးထူးဟာအလုတ်လက်မဲ့ဖြစ်နေပါတယ်။တငယ်ချင်းတွေကိုထမင်းဟင်းချက်တွေထမင်းဖိုးပြန်ပေးတဲ့ပုံစံနဲ့ရက်တီနေရတယ်လို့မူထူးထူးကပြောပါတယ်။မလေးရှားနိုင်ငံမှာတရားဝင်နေထိုင်နိုင်ဖို့နဲ့အလုတ်ကိုင်ခွင့်လန်းရဖို့ passport နိုင်ငံကူးလက်မှတ်စာအုပ်ကိုမြန်မာတန်ရုံးမှာ QR code စနစ်နဲ့ရှောက်ထားတယ်လို့ဆိုပါတယ်။နိုင်ငံကူးလက်မှတ်ရရင်စာအုပ်ပါမီကတ်ရဖို့အတွက်အလုတ်အမျိုးအစားပုံမူတည်ပြီးမလေးရှားငွေရင်းကြီး9000ကနေ10000မြန်မာကျပ်ငွေ56သိန်းမှ65သိန်းအထိထပ်မံကုန်ကြတယ်လို့ဆိုပါတယ်။ဟုတ်လားပို့လေစိတ်မပြေဘူးကြောက်ရတာပေါ့။ဘုမအော်ပရာစီဖမ်းပြီဆိုလို့ရှိရင်ကိုကလည်းကောင်းကြည့်နေပြီ။အဲ့ဒီလည်းကောင်းကောင်းမအေးရအဲ့လိုမျိုးတွေပေါ့။အဲ့လိုဖြစ်တာပေါ့နော်။ဟောနောက်အခုဆက်တော့ကျွန်မတရားဟ
ဟုတ်ပါစတေလူတိုင်းရဲ့ဥပဒေတမားရဲ့အကုန်လုံးလူလူပါပဲဒီလူကြောက်လန့်ရတာဘောနော်ဘယ်လိုဖြစ်ဖြစ်ဥမာဖန်ဆင်းနေပြီးဟိုမှာ အလုတ်ကန်ရှာပါလာတော့ဘောနော်။ဒီမလေးရှားမှာတရားမွေဝေလာတဲ့လူတွေရောတရားဝေဝေလာတဲ့လူတွေရောအများများတော့ဒီအလုတ်နဲ့အလုတ်ပြီးနိုင်တဲ့နေရာနဲ့လူကြီးနဲ့လူကြီးပုံများသွားတယ်လို့ပြောမှာဘောနော်။ဆိုတော့ဒီအလုတ်ကန်ရှာပါမှုပြဿနာကြီးဆိုင်ရတယ်။နောက်ပြီးတော့ဒီ ပါစပို့တက်တူရတာခက်ခဲဖြစ်လာတယ်။ဘောနောဘာဖြစ်လို့လဲဆိုတော့ဒီအတချို့တော့ဒီပြည်နယ်တွေကလူလာတဲ့လူတွေဆိုရင်တာယဝမ်နဲ့ခွဲခြားဆက်ဆံရေးတွေလည်းရှိတယ်ဘောနော။ဂရီနီလူမျိုးစုအရေးဆောင်ရွက်သူခုကျိုးဆက်ကပြောပြသွားတာပါ။မလေးရှားနိုင်ငံမှာဂရီနီပြည်ကအလုတ်သမားဦးရေတောက်ထောင်ဝန်းကျင်ရှိနိုင်ပြီး တရားဝင်နိုင်ငံကုလမတ်စာအုပ်နဲ့နေထိုင်သူ UNHCR ခန်းနဲ့နေထိုင်သူတွေအပြင်မိသည့်အထောက်အထားမရှိဘဲနေထိုင်ကြသူတွေဖြစ်ကြတယ်လို့ Organization of Crane Development OKD စည်းရုံးအရသိရပါတယ်။မလေးရှားနိုင်ငံမှာမြန်မာနိုင်ငံသားအလုပ်သမားရေးနဲ့ပတ်သက်ပြီးလိုက်လံကူညီတဲ့အဖွဲ့ကလည်းအရင်လောက်မကူညီပေးနိုင်တော့ဘူးလို့ဆိုပါတယ်။တာယုံကစီကောင်စီရဲ့ထိချုံမှုအောက်မှာရှိနေတော့အဲဒီလုပ်သမားခွေးရေးတွေကိုတထဲမှုဝေး လိုက်လုပ်ပေးတာလည်းမရှိတော့ဘူးပေါ့နော်။ကျွန်တော်ဒီတွားပြီးတော့ကုမ္ပဏီတောင်းခံတာလည်းအာတတိယရောက်ကုမ္ပဏီပေးတာမရှိဘူး။ကျွန်တော်ဒီတခြားသောဒီလိုကယ်NGOတွေကလည်းအာသူတို့ကုမ္ပဏီပေးနိုင်တဲ့အတိုင်းတန်ကလည်းနေတယ်။ဆိုတော့အလုပ်မှာခက်ခဲတွေကိုအဓိကသူတို့ကြုံရတာတော့ကောင်းကောင်းပုံဖြတ်မှုတွေပေါ့နော်။စစ်ကောင်စီကထုတ်ပြန်လိုက်တဲ့စစ်မှုမထမ်းမနေရဥပဒေကြောင့်လေ ခရီနီကရွှေ့ပြောင်းလူငယ်အလုပ်သမားတွေဟာနေရက်ကိုပြတ်ဖို့တုတ်ဆုတ်ကြတာကိုတွေ့မြင်ရတယ်လို့ခူးကျိုးဆက်ကဆက်ပြောပါတယ်။တိုက်တဘာမှာအလုပ်သွားလုပ်ဖို့တာသမီတွေကိုသွန်အားပေးတာမျိုးမဟုတ်ပေမဲ့လည်းအာနာသိမ့်ပြီးနောက်ပိုင်းနိုင်ငံရေးအခြေအနေကခရီနီကလူငယ်အများပြားဟာတခြားတိုက်တဘာမှာသွားရောက်အလုပ်လုပ်ဖို့မိဘတွေကိုယ်တိုင်တုံ့ပို့နေရတယ်လို့ဖြစ်နေပါတယ်။မလေးရှားတော့ရောက်တော
ပြန်လာမယ်လို့တော့မထင်မိဘူးပေါ့ဒါမဲ့ဟိုစားလေးကိုလာဟာလာတည်တဲ့လူပေါ့နော်အေးဝေးကသွားတဲ့နိုင်ငံချကူးဆိုတဲ့ပြန်ခေါ်လာမယ်ဆိုတည်နေနေပပလေးချလို့ပေါ့နော်အဲ့တခင်မှာပဲဆွေးမှုဒါအများတော့ပေါ့ဒီမောဆိုအနောက်ဖက်ချန်ကမလေးရှားနိုင်ငံမှာအလုတ်သွားရောက်လောက်ကိုက်တူတူဦးရဲ့ဖခင်ဦးကျော်နီအမိလွဲကပြောပြသွားတာပါဦးကျော်နီရဲ့သားဟာလက်ရှိမလေးရှားနိုင်ငံမှာသွားရောက်အလုပ်လုပ်ကြတာတနည်းနည်းပါပဲရှိသေးတာပါတစိမ့်လိုနေရာတွေမှာသွားရောက်အလုပ်လုပ်ရတဲ့သားအတွက်နေစရာစားစရာအလုပ်ကိုင်စရာတွေအတွက်စိတ်ပူရတယ်လို့ဆိုပေမဲ့ဦးကျော်နီအပါအဝင်နိုင်ငံခြားမှာအလုပ်သွားရောက်လုပ်ကြတူရဲ့မိဘတိုင်းကတော့မိမိတို့ရဲ့သားသမီးတွေကိုနေရပြန်မလာစေချင်ကြပါဘူးဒါပေမဲ့မလေးရှားမှာရှိနေတဲ့ဂရီနီလူငယ်ချို့ကတော့တရားဝင်နေထိုက်ခွင့်နဲ့တရားဝင်အလုပ်လုပ်ခွင့်ပြဿနာတွေကြောင့်အနေခက်အပြန်ခက်မတိချောင်မှုတွေရည်ဆိုင်နေကြရပါတယ
situation than me ja ma shi wa ne ya dai ma ma ne dan chu za ga ma ja ku le ne na shi da ma ဖာကနေပြီးဆက်လက်အတန်လွှင့်ပေးနေပါတယ်။အခုချိန်ကစပြီး VOA သတင်းဌာနကပေးပို့လာတဲ့ကန္ဓရဝတီထိုင်းအတွက် VOA ရဲ့နိုင်ငံတကာသတင်းအစီအစဉ်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ Welcome to the Voice of America in Burmese. မင်္ဂလာမနက်ခင်ဗျာ။ American ပြည်တော်စုပြည်တော် Washington DC ကနေ2024ခုနှစ်မေလ20ရက်တနင်္လာနေ့မနက်ပိုင်း6:00ကနေ9:00အထိ VOA မြန်မာပိုင်းရုပ်သံစီစဉ်တွေကိုစတင်ထုတ်ပြန်နေပါပြီ။ Radio Galaxy Light Meter 24 50 51 Light Meter 190ဖြင့် VOA ရဲ့ website YouTube နဲ့ Facebook စာမျက်နှာတွေကလည်းတရက်ချင်းရှုနားဆင်နိုင်ပါလေ။ကျွန်တော်တမောင်သားမှာအခုရေဆုံးတော့ဒီကနေ့မနက်ထိတိုင်းရောက်သတင်းတွေကိုနားနောင်ကပြောပြပါမယ်။ကာဇာဒေသထဲကဟာမတ်စ်တို့ကပုံမပြတ်မှတ်ထားတဲ့စစ်စင်ရေးမျိုးပဲလို့ဖို့အမေရိကန်သမ္မတအင်ဘီရိုကနိုင်ငံတော်လုံခြုံရေးအကြံပေးဂျိတ်ဆိုလဗန်ကအစ္စရေးဝန်ကြီးချုပ်ဘန်ဂျမင်နာသန်ယာဟူကိုပြအပပြောဆိုလိုက်မယ်လို့ခန့်မှန်းရပါတယ်။ကာဇာကမ်းမြောင်ဒေသတဲ့အစ္စရေးတပ်တွေကဝေဟင်မြေပြင်ထိုးစစ်ဆင်နေတာကြောင့်ပြည်သူတွေအထိဒုက္ခရောက်နေကြတာပါ။ကာဇာဒေသတောင်ပိုင်းရာဖာနယ်ဆက်မြို့ကိုစစ်စင်ရေးအပြေအဝမလုပ်ဖို့နဲ့အပြစ်ခတ်ရစရေးသဘောတူညီမှုရအောင်ဆိုလဗန်ကအစ္စရေးကိုတိုက်တွန်းလိုက်မယ်လို့ခန့်မှန်းရတယ်လို့လည်းတနင်္ဂနွေနေ့မှာကျင်းပတဲ့ရှင်ရွေးပွဲမတိုင်ခင်မှာပဲသမ္မတအင်ဘီရောကပြောဆိုခဲ့တာပါ။ရာဖာမြို့ကိုဟာမတ်စ်တို့ရဲ့နောက်ဆုံးအမှတ်ခံနိုင်မည့်အဖြစ်အစ္စရေးတို့ကယူဆထားတာပါ။ဒါပေမဲ့လည်းကာဇာကမ်းမြောင်ဒေသကနေရပြောင်းရွှေ့နေရတဲ့ပြည်သူတွေလည်းရာဖာမြို့မှာခုံလုံနေတာပါ။စစ်စင်ရေးမစတင်ခင်ပြီးခဲ့တဲ့သတင်းနှစ်ပတ်လောက်ကရာဖာမြို့မှာပါလက်စတိုင်းပြည်သူတစ်သက်သမား၄သန်းလောက်ရှိပါတယ်။အဲဒီနောက်ပိုင်းပြေးစရာမြေမရှိရဲ့ပဲနဲ့ရာဖာမြို့ကနေထွက်ခွာသွားတဲ့လူပေါင်းက၈သိန်းလောက်ရှိတယ်လို့ပါလက်စတိုင်းဒုက္ခသည်ဆိုင်ရာကုလသမဂ္ဂအဖွဲ့ UNRWA ကစတင်နေမှာပြောပါတယ်။Israel Hamas စစ်ပွဲကိုစန့်ကျင်ကာကွယ်နေတဲ့ကျောင်းသားတွေရဲ့အတန်းတွေကိုကြားသလိုအကြမ်းမဖက်အဆန္ဒထုတ်ပေါ်တာကိုသူ့အနေနဲ့ထောက်ခံပါတယ်လို့ American သမ္မတ Joe Biden က Morehouse College ဖွင့်တဲ့ပြင်အခမ်းအနားကိုတက်ရောက်လာတဲ့ကျောင်းသူကျောင်းသားတွေကိုပြောဆိုသွားပါတယ် It's a humanitarian crisis in Gaza. That's why I've called for an immediate ceasefire. An immediate ceasefire to stop the fighting.ကာဇာဒေသမှာလူသားချင်းစာနာမှုအကြအတဲတွေဆိုက်နေပါတယ်။ဒါကြောင့်ချက်ချင်းအပြစ်ခတ်ရစေဖို့တောင်းဆိုလိုက်တာပါ။အပြစ်ခတ်ရစေပြီးတော့တစ္ခန်းတွေအိမ်ပြန်ခေါ်လာရမယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကဖွင့်တဲ့သတင်းမိတ်ခွန်းမှာပြောဆိုသွားတာပါ။အတ္တလန်တာပြည်နယ်ဂျော်ဂျီယာမိုးဟောက်စ်ကောလိပ်မှာကျင်းပတဲ့
သမ္မတဘိုင်ဒန်မင်ခွန်ပြောနေချိန်မှာပဲကျောင်းသားတယောက်ကတော့ကြော်ပေးပြီးတော့ရက်နေခဲ့ပါတယ်။သမ္မတဘိုင်ဒန်ကကာဇာဒေသမှာချက်ချင်းအပြစ်ခရက်ဆဲပြီးတော့ဒေသရင်းရေရှိခန်းနဲ့ငြိမ်းချမ်းရဖို့ညညမှာအားဆောင်နေပါတယ်လို့လည်းပြောပါတယ်။ Israel Gaza စစ်ပွဲဟာကမ္ဘာမှာအခက်အခဲဆုံးနဲ့အရှုပ်ထွေးဆုံးပြဿနာဖြစ်ပြီးကာဇာဒေသကစစ်အနိဋ္ဌာန်ရုံတွေအတွက်ထိခိုက်ကြေကွဲရပါတယ်လို့လည်းသတင်းဌာနတွေမှာပြောဆိုသွားပါတယ်။ကာဇာစစ်ပွဲအရေးသမ္မတဘိုင်ဒန်ကန်တော်ဘုံနဲ့ပတ်သက်လို့ Morehouse College ပညာရေးဝန်ထမ်းတွေကြားထောက်ခံသူရောဆန့်ကျင်သူပါရှိနေတာပါ။ဒါကြောင့်လဲပွင့်နေတဲ့ပင်ခန်းအနာမှာသမ္မတဘိုင်ဒန်မင်ခွန်ပြောမယ့်ကိစ္စနဲ့ပတ်သက်လို့ကောလိပ်ပညာရေးဝန်ထမ်းတွေကြားမကျေမနပ်ပြောဆိုတဲ့တွေလဲထွက်ပေါ်ခဲ့ပါတယ်ယူကရိန်းနိုင်ငံအရှေ့ပိုင်းကာကစ်မြို့အနီးကလူစီကားတဲ့ရေကန်ဘေးအပန်းဖြေနေရာတစ်ခုမှာတော့သတင်းတွေနဲ့ကရုရှားဒုံးကျရောက်ပောက်ကွဲခဲ့တာကြောင့်လူ71ဦးထက်မနည်းသေဆုံးခဲ့ပြီးတော့အများအပြားထိခိုက်ဒဏ်ရာရခဲ့ပါတယ်။အနီးနာကျေးရွာတွေမှာလည်းရုရှားတို့ရဲ့တိုက်ခတ်မှုတွေနေ့စဉ်ရင်ဆိုင်နေရတယ်လို့ယူကရိန်းတာဝန်ရှိသူတွေကပြောပါတယ်။လူတွေအပန်းဖြေတဲ့နေရာမှာစစ်သားတွေဘရုံးကမှမရှိခဲ့သလိုသတင်းတွေနဲ့မှာလူတွေအပန်းဖြေဖို့ရောင်းနေကြတာဖြစ်တယ်လို့ရဲအရာရှိ Russell Slop Trophy ကိုကပြောပါတယ်။ကလေးတွေကိုဝန်ဆောင်မိခင်တွေဒီနေရာမှာလာပြီးတော့အပန်းဖြေအနားယူနေတာလို့လည်းသူကပြောပါတယ်။ယူကရိန်းသမ္မတ Vladimir Zelensky ကလည်း Kharkiv နဲ့အခြားမြို့တွေအတွက်လေကြောင်းရန်ကာကွယ်ရေးစနစ်တွေထပ်မံပေးအပ်ကြဖို့အနောက်နိုင်ငံတွေကိုထားလောင်းတောင်းဆိုပါတယ်။ Patriot မီဇိုင်ဒုံးရန်ကာကွယ်ရေးစနစ်နှစ်ခုသာရမယ်ဆိုရင်တော့အခြေအနေတွေအတော်ပြောင်းလဲတော့မယ်လို့လည်းသမ္မတဇလန်စကီက Telegram လို့မှုစာမျက်နှာမှာရေးပါတယ်။တခြားမြို့တွေအတွက်လေကြောင်းရန်ကာကွယ်ရေးစနစ်နဲ့တပ်သားတွေအတွက်အထောက်အကူတွေသာရမယ်ဆိုရင်တော့ရှီရန်ကယူကရိန်းတပ်ဖွဲ့တွေအနေနဲ့လည်းရုရှားတပ်တွေရှုံးနိမ့်သွားအောင်ဆောင်ရွက်နိုင်လိမ့်မယ်လို့လည်းပြောဆိုခဲ့ပါတယ်။UAE American Tan မနေ့ဖက်မြန်မာဘာသာအစီအစဉ်တွေကိုမနေ့6နိုင်ကနေ9နိုင်အထိလိုင်းဒိုမီတာ24 kHz 1213ညလိုင်းဒိုမီတာ40 kHz 0413ညလိုင်းဒိုမီတာ57 kHz 5805နဲ့လိုင်းလမ်းမီတာ190 kHz 1505တို့ကနေလွှဲထုတ်လွှင့်ပေးနေပါတယ်ခင်ဗျာ VOA မြန်မာဘာသာသတင်းလာနေမနေ့ခင်အစီအစဉ်တွေကိုဆက်ပြီးတော့ထုတ်လွှင့်နေပါတယ်အီရန်သမ္မတနဲ့အခြားအဆင့်မြင့်အရာရှိတွေလိုက်ပါလာတဲ့ရဟယင်ပြတ်ကျသွားတဲ့နိုင်ငံအနောက်အမြောက်ပိုင်းမှာတနင်္ဂနွေနေ့ညအထိရှာဖွေရေးတွေဆက်လုပ်နေကြတယ်လို့အီရန်တာဝန်ရှိသူတွေကပြောပါတယ်။သမ္မတအီဘရာဟင်ယာအီစီရဲ့ကန်ချမာကိုတော့အခုထိရေးရရမသိရသေးပါဘူး။တနင်္ဂနွေနေ့အစောပိုင်းကအီရန်နိုင်ငံထဲကအစ်အဇာဘိုင်ဂျန်ပြည်နယ်ထဲမှာရှာသည်ဥဒုဆိုးဝါးနေတာကြောင့်ရဟယင်ပြတ်ကျသွားခဲ့တာလို့အီရန်အစိုးရသတင်းမီဒီယာကပြောပါတယ်။ရဟယင်ပေါ်မှာသမ္မတရိုက်စီနိုင်ငံချိုင်းဝန်ကြီးဟူစိန်အာမီယာအဗ်ဒူလာဟင်းနဲ့အခြားအရာရှင်တွေဦးရောလိုက်ပါသွားခဲ့ကြတယ်လို့လည်းပြောပါတယ်။နိုင်ငံနယ်စပ်ကရေကာတာစီမံကိန်းဖွင့်ပွဲအတွက်အဇာဘိုင်ဂျန်သမ္မတအီလ်ဟမ်အလီယက်ဖ်နဲ့တွားရောက်တွေ့ဆုံပြီးအပြန်နိုင်ငံနယ်စပ်အနီးမှာရဟယင်ပြတ်ကျသွားခဲ့တာပါသမ္မတရိုက်စီရေကာတာဖွင့်ပွဲအတွက်နယ်စပ်ကိုသွားမယ်လို့အီရန်အစိုးရသတင်းဌာနကစနေနေ့မှာကြေညာပါတယ်ရဟယင်ပြတ်ကျတယ်ဆိုတဲ့သတင်းအတွက်အလွန်ပူပန်မိကြောင်းအဇာဘိုင်ဂျန်သမ္မတအလီယက်ဖ်က X လိုမျိုးကွန်ရက်မှာရေးပါတယ်မိဖက်ညိအကိုတိုင်းပြည်အတွက်သူ့ဖက်ကစူတောင်းပေးနေတယ်လို့ပဲလိုအပ်တဲ့အကူအညီတွေပေးအပ်ဖို့လဲကန့်လန့်ပါတယ်ရဟယင်ပြတ်ကျခဲ့တဲ့နေရာမှာမြို့တွေထူထပ်စွာကျနေတဲ့အတွက်မြင့်ကွင်းတွေမရှင်းလင်းတာကြောင့်ရှာဖွေကယ်ဆယ်ရေးသမားတွေခြေကျင်သွားနေရတယ်လို့လဲအီရန်သတင်းကဖော်ပြပါတယ်အင်ဒိုနီးရှားရဲ့နိုင်ငံတော်ဂျမားရေခန္ဓာအတွက် SpaceX ရဲ့ satellite ဂျိုရူအင်တာနက်ဝန်ဆောင်မှုကိုခရီးကျော်တထေကြီး Elon Musk နဲ့အင်ဒိုနီးရှားဂျမားရေဝန်ကြီးတို့ကတနင်္ဂနွေနေ့မှာဖွင့်လှစ်ပေးလိုက်ပါတယ်။ဝေးလံခေါင်းဖျားတဲ့အင်ဒိုနီးရှားကျွန်းစုတွေမှာလည်းအင်တာနက်ရအောင်ခုလိုရည်ရွယ်တာပါ။ဘာလီကျွန်းရဲ့မြို့တော် Dan Passar ကပြည်သူဂျမားရေဌာနမှာကျင်းပတဲ့ပွဲကိုတက်ရောက်ဖို့ SpaceX နဲ့ Tesla Company ရဲ့အမှုဆောင်အရာရှိချုပ်ဖြစ်တဲ့ Musk ကကိုပိုင်လေယာဉ်နဲ့ရောက်ရှိလာပါတယ်။အင်ဒိုနီးရှားနိုင်ငံမှာ Starlink အင်တာနက်လိုင်းတွေကိုတွာလာရေးခက်ခဲတဲ့ကျွန်းစုတွေကပြည်သူတန်းနဲ့ချီတို့လဲခံစားနိုင်မယ်လို့ Musk ကပြောပါတယ်။အင်ဒိုနီးရှားနိုင်ငံမှာပြည်သူတန်းပေါင်းရ90ကျော်အထိရှိတာပါ။အင်တာနက်လိုင်းသိပ်မကောင်းတဲ့ဒေသတွေအတွက်အခုလိုဆောင်ဝယ်ပေးနိုင်တဲ့အပေါ်အလွန်စိတ်လှုပ်ရှားပြီးတော့အင်တာနက်လိုင်းရမယ်ဆိုရင်ဘာကိုမဆိုလေ့လာသင်ယူနိုင်ပါတယ်လို့လဲသူကပြောပါတယ်။ဘာလီကျွန်းအပါအဝင်အာရုနဲ့မာလူကူကျွန်းမှာရှိတဲ့ဂျမားရေးဌာနတုံခုမှာ Starlink Internet Line တွေကိုတနင်္ဂနွေနေ့ကချိတ်ဆက်ပေးလိုက်တာလည်းဖြစ်ပါတယ်။နနစ်နေပါရက်နေခဲ့တဲ့ Blue Origin အာကာသခီးသွားလုံငွေရဲ့အာကာသယင်ဟာမနေ့တနင်္ဂနွေနေ့မှာပဲခီးတယ်ရီတင်ဆောင်ပြီးတော့အာကာသထဲကိုပြန်တန်းသွားပါပြီ။ဆယ်စုနှစ်တွေ
ပြီးခဲ့တဲ့ဆယ်စုနှစ်တွေကအမေရိကန်ပြည်ထောင်စုရဲ့ပထမဆုံးလူမဲအာကာသယာဉ်မှုဖြစ်ဖို့အခွင့်အလမ်းတွေညှင်းပယ်ခံခဲ့ရတဲ့အမေရိကန်လေတပ်လေယာဉ်မှူးဟောင်းတယောက်လည်းခီးတဲ့အဖြစ်လိုက်ပါသွားပါတယ်။အမေဇုန်လုပ်ငန်းကြီးတည်ထောင်သူဘီလီယံနာတထေးကြီးဂျက်ဖ်ဘေဆိုရဲ့ခီးတဲ့တဲ့အာကာသယာဉ်တစ်စင်း2022ခုနှစ်မှာအခမ်းမသင့်တာတွေပေါ်ပေါက်ခဲ့တာခဲ့တဲ့အတွက်ပြိုင်ဖက် Virgin Galactic ကုမ္ပဏီကပဲအာကာသခီးသွားလုပ်ငန်းကိုတူတဲလွှမ်းမိုးထားတာပါ။1960ပြည်လုံးနဲ့မှာအမေရိကန်အာကာသစူးစမ်းလေ့လာရေးအေဂျင်စီ NASA ရဲ့ပထမဆုံးလူမဲအာကာသယာဉ်မှုဖြစ်ဖို့အခွင့်အလမ်းနဲ့လွှဲခဲ့ရသူ Edward နဲ့အပါအဝင်ခီးတဲ့6ဦးလိုက်ပါသွားပါတယ်။ဒေသ12ချိန်မနက်9နာရီခွဲလောက်က Texas ပြည်နယ်အနောက်ပိုင်းကနေအာကာသယာဉ်လွှတ်တင်ခဲ့တာကိုဓာတ်ရိုက်ထုတ်လွှင့်ပြသခဲ့တာပါ။အသက်60ကျော်ပြီဖြစ်တဲ့ Dwight ကတော့အာကာသထဲသွားရောက်တဲ့ပထမဆုံးသောအသက်အကြီးဆုံးလူတစ်ယောက်လည်းဖြစ်လာပါတယ်။ View American Season ကို Washington မြို့တော်ကနေပြီးတော့ထုတ်လွှင့်ပေးနေတာပါ။ View American တန်ရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို Lurumates တွေရုပ်သံ Live View မြန်မာ Website အပြင် Facebook လူမှုကွန်ရက်နဲ့ YouTube Website တွေပေါ်မှာလည်းနားဆင်ကြည့်ရှုနိုင်ပါတယ်။ဒီမနေ့အတွက်နောက်ဆုံးရကမ္ဘာသတင်းတွေအပြင်နိုင်ငံတကာသတင်းဆောင်မတွေကိုလည်းအလှည့်ပေးကြပါမယ်။ TikTok application ရဲ့မိခင်တရုတ်ကုမ္ပဏီ ByteDance အနေနဲ့တရုတ်ပိုင်မဟုတ်တဲ့ကုမ္ပဏီစီရောင်းချရအောင်လို့အချိန်6လပေးတဲ့ဥပဒေကို American အထက်လွှတ်တော်မှာပါတီ2ရက်လုံးတခဲနဲ့ထောက်ခံမှုနဲ့ AP 24ရက်နေ့ကအတည်ပြုခဲ့တာပါ။ဒါကိုလိုက်နာဖို့ပြက်ကွက်မယ်ဆိုရင် TikTok ကို American ပြည်အောင်စုမှာ application ရယူနိုင်တဲ့ App Store တွေ website တွေရောင်းချငှားရတဲ့ဝန်ဆောင်မှုတွေသုံးမရအောင်ပိတ်ပင်နေတဲ့ဖြစ်နိုင်ပါလေ။ American ပြည်အောင်စုမှာအသုံးပြုသူတန်190ကျော်တဲ့ TikTok ကိုတုံးပြီးတော့ American ကအချက်အလက်တွေကို Biden's ကစူးစမ်းတရုတ်အစိုးရကိုပေးနေနိုင်တယ်လို့ American ဥပဒေပြုအမတ်တွေကပြောနေတာပါ။ Biden's ကတော့တရုတ်အစိုးရနဲ့လုံးဝပတ်သက်မှုမရှိကြောင်းညင်ပါလေ။တရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနပြောခွင့်ရသူဝမ်ဝမ်ဘင်းကမတ်လ23ရက်နေ့မှာ CNN သတင်းဌာနကိုပြောကြားရမှာတော့အခုနှစ်ပိုင်းနေအတွင်းမှာ TikTok ဟာအမေရိကန်အမျိုးသားလုံခြုံရေးအတွက်ချိန်ချောက်မှုဖြစ်တယ်ဆိုရက်အထောက်အထားလုံးဝမတွေ့ခဲ့ရပါမယ် TikTok ကိုတစ်ချိန်လုံးပြဿနာရှာနေပါတယ်လို့ပြောသွားပါတယ်ဒါမှမဟုတ် TikTok ဟာအမေရိကန်လူထုရဲ့အမြင်ကိုပြောင်းလဲအောင်အမေရိကန်တွေတစ်ခုခုကိုလှုပ်ဆောင်အောင်လှမ်းမိုးနိုင်စွမ်းရှိတယ်ဆိုရက်အထောက်အထားတွေအများကြီးရှိပါတယ်ဥမာဆိုရင် TikTok သုံးတဲ့ American တွေလွှတ်တော်ကိုယ်စားလှယ်ရုံးတွေကိုဖုံးဆက်ပြီးတော့အခုလိုတားမြစ်တာကိုကန့်ကွက်ဖို့ Biden's ကတလောကပဲညွှန်ကြားခဲ့တာပါသူတို့ပြောသလိုလူတွေအများကြီးဖုန်းတွေခေါ်လို့အမက်ရုံးငန်းတွေရဲ့ဖုန်းလိုင်းတွေမနိုင်နိုင်အောင်ဖြစ်ခဲ့ရတယ်လို့ Cyber News သတင်းမှာဖော်ပြပါဗျာတရုတ်ဟာလူနှစ်သန်းလောက်ကိုငှားပြီးတော့သတင်းမှသတင်းတူတွေဖြန့်ခိုင်းနေတရုတ်အစိုးရကဝါရဖြစ်တဲ့လူမှုကွန်ရက်သတင်းစကားတွေတစ်နှစ်တစ်နှစ်ကို448တန်းလောက်ထုတ်နေတယ်လို့ American တက္ကသိုလ်3ခုက2018ခုနှစ်မှာတွေ့ရှိခဲ့ပါတယ်။ TikTok ပေါ်မှာအပါအဝင်ဘာသာစကားပေါင်းစုံနဲ့လူမှုကွန်ရက်စာမျက်နှာအကောင့်တူတွေယာနဲ့ချီပါဝင်တဲ့ကွန်ရက်တခုတရုတ်အစိုးရကဖန်တီးထားပြီးတော့ American မှာလူတွေတကယ်ထဆန္ဒပြခိုင်မှုလှုံ့ဆောင်ခဲ့တယ်လို့ Cyber လုံခြုံရေး Mandiant အဖွဲ့ရဲ့ Cyber Annie များထောက်လှမ်းရေး2019ခုနှစ်အစည်းအဝေးခန်းဆောင်မှာဖော်ပြထားပါတယ်။2023မတ်လကထုတ်ပြန်တဲ့ Australia လွှတ်တော်ထောက်လှမ်းရေးအစည်းအဝေးခန်းဆောင်မှာလည်း TikTok ရဲ့ပိုင်ရှင် Biden's ကုမ္ပဏီဟာပုဂ္ဂလိကကုမ္ပဏီလို့ပြောလို့မရအောင်ကိုတရုတ်ဆိုရအဖွဲ့တွေဟာအဲ့ဒီကုမ္ပဏီတွေမှာပို့ပြီးတော့ပါဝင်ပတ်သက်ထားကြောင်းဖော်ပြထားပါတယ်။Jessica Campbell ရဲ့အဖွားက2023ခုနှစ်စက်တင်ဘာလတုန်းကဆုံးသွားတာကြောင့်သူထိုးလက်ဆတ်ဆောင်တထည်မပြီးပြတ်ဖင်နေခြင်းခဲ့ပါသည်။ This is my grandma's knitting bag. ဒါကကျမရဲ့အဖွားရဲ့သုံးမွေးထိုးတဲ့ချီစာတွေနဲ့နှစ်ချောင်းထိုးတွေထည့်ထားတဲ့အိတ်ပါ။သူ့လိုဖြစ်အောင်ကျွန်မစူးစမ်းပြီးထိုးနေတာပါ။သူကဆယ်ကျော်သက်အရွယ်တုန်းကစူးစမ်းပြီးတော့သုံးမွေးထိုးလေးလာခဲ့ပေမဲ့လည်းစိတ်မရှိဘူးလို့ပြောပါသည်။သူ့ရဲ့အဖွားရဲ့သုံးမွေးထိုးလက်ဆတ်ကိုပြီးအောင်လို့လှုပ်ချင်ပေမဲ့လည်းဘေးကစားရမယ်မသိဘူးဆိုပြီးသူကပြောပါတယ်။သုံးမွေးချီဝဲနေကြဆိုင်ကအမျိုးသမီးတယောက်ရဲ့အကြံပေးချက်နဲ့ Loose Ends စေတနာဝန်ထမ်းအဖွဲ့နဲ့ဆက်သွယ်ဖြစ်ခဲ့တာပါ။ I have been knitting since I was a child. ကျမငယ်ငယ်လေးကသုံးမွေးထိုးတာပါ။ကျမနာမည်နဲ့တူတဲ့အဖွား Ruth ကကျမငယ်ငယ်လေးကသင်ပေးခဲ့တာလေ။ဖယ်ရွယ်လဲတော့မမှတ်မိရော။ကျမဆေးလိပ်ဖြတ်တဲ့နေရာမှာနှစ်ချောင်းထိုးတဲ့အလေးချင်းကအထောက်အကူဖြစ်ပါတယ်။
ကျောင်းဆရာမ Ruth McKenzie ကသူအားတဲ့အချိန်မှာသုံးမိထိုးပါလေ Loose Ends နိုင်ငံတကာအဖွဲ့မှလည်းစီဇန်နဝင်တဲ့အဖြစ်လုတ်ကင်နေပြီးတော့ကွယ်လွန်သွားတဲ့သူတွေမပြီးပြတ်ဖင်းနေကြရစ်ခဲ့တဲ့ထိုးလက်ဆသုံးမိလက်ရာတွေကိုလက်ဆတက်ပေးနေတာပါအခုလေ Jessica ရဲ့အဖွားခြံခဲ့တဲ့ဆောင်းကိုပြီးအောင်လို့ကူညီပြီးတော့ထိုးပေးပြီမလဲဘယ်လိုပုံစံနဲ့အသေးစိတ်ထိုးရမလဲဆိုရဲအညွန့်တော်သူ့ရဲ့အဖွားကခြံမထားခဲ့တာကြောင့်မှန်းစာနေရပါတယ် Ruth ရဲ့အကူအညီကြောင့်ဆောင်းတစ်ခုလုံးပြည့်စုံအောင်ထိုးနိုင်ခဲ့ပြီးတော့နောက်ဆုံးတစ်ကွက်မှာတော့အဖွားအတွက်အမတ်တရအသင်္ကေတရေးထိုးပေးခဲ့ပါတယ် If there was maybe some meaningful word or some meaningful symbol that we could put up here ဒီနေရာမှာအမတ်တရစာဒါမှမဟုတ်သင်္ကေတထည့်ခြင်းလားလို့မေးပါတယ်ကျမငယ်ငယ်တုန်းကအဖွားကိုတူတူလို့ခေါ်တာကိုအမှတ်ယူပြီး Ruth ကစာထိုးပေးခဲ့ပါတယ် Loose Ends အဖွဲ့ကိုတငယ်ချင်းနှစ်ယောက်ဖြစ်တဲ့ Jen Simonic နဲ့ Macy Kaplan တို့ကတည်ထောင်ခဲ့တာပါ Last summer our friend Patty lost her mother to cancer ဒီကနေ့ဒီတုန်းကကျမတို့ရဲ့တငယ်ချင်း Patty ရဲ့အမေဆုံးသွားပါတယ်သူ့အမေက Patty ရဲ့တာသူ့မြေးတယောက်စီအတွက်ဆောင်းတထဲစီတချောင်းတို့နဲ့ထိုးနေတာမပြီးခဲ့ပါဘူးပက်တီကိုချစ်လို့ဆောင်းနေကိုကျမကိုယ်တိုင်ပြီးအောင်လုပ်ပြီးခြင်းပေမဲ့ကျမကတချောင်းတို့လည်းမကျွမ်းခြင်းမအောင်ဒါကြောင့်ဒီလိုအဖွဲတီထောင်ဖို့စိတ်ကူးမိတာပါ So since starting Loose Ends in the fall of 2022 2022နှစ်လပိုင်းကစပြီးတော့ဒီအဖွဲကိုတီထောင်တာဟာအခုဆိုရင်ကမ္ဘာတဝန်းမှာနိုင်ငံပေါင်း65နိုင်ငံကစေတနာဝန်ထမ်းအယောက် 19,000 လောက်ရှိနေပါပြီတချောင်းတို့နှစ်ချောင်းတို့သုံးဝေးထိုးတာနဲ့ရက်ကန်းရက်တာအပါအဝင်တခြားလက်မှုပစ္စည်းတွေကိုစည်နှာဝန်ထမ်းတွေကအခမဲ့လက်ဆတက်ပေးနေပါတယ်။ကွယ်လွန်သူတွေစားခဲ့တဲ့လက်ရာတွေကိုလက်ဆတက်ပေးပြီးတော့မိသားစုအသီးသီးစီကိုပြန်ပြီးတော့ပို့ပေးနေတာပါ။ဒီအဖွဲ့စပြီးတော့တောင်ချင်းကလေးကအခုချိန်ထိမိသားစုပေါင်းအခု 2,500 ကျော်အတွက်လက်ဆတက်ပေးပြီးတာဖြစ်ပါတယ်။ This organization ဒီအဖွဲ့ကြီးကအမှောင်တွေကတကယ်အလင်းရောင်ပါပဲရှင်။And the fact that there are people in the world who are willing to just give တစ်စိမ်းမိသားစုအတွက်တခြားသူတစ်ယောက်ရဲ့မိသားစုအတွက်အချိန်ရောလူအင်အားပါပေးပြီးတော့တစ်စိမ်းတစ်ယောက်စားခဲ့တဲ့လက်ရာတွေကိုလက်ဆက်သက်ပေးခြင်းတဲ့သူတွေဒီကမ္ဘာမှာရှိတယ်ဆိုတာအရန်ကိုပီတိဖြစ်စရာကောင်းပါတယ်ရှင်ချစ်ခင်သူတွေရဲ့လက်နဲ့ကိုယ်တိုင်ထိုးထားတဲ့အရာတွေကိုချစ်ရင်သူတွေကအမြတ်တနိုးတန်ဖိုးထားလေးရှိတာကိုလက်ဆက်သက်ပေးတဲ့စေနာဝန်ထမ်းတွေကနားလေကြတာကြောင့်ဒီလိုကူညီပေးနေကြတာဖြစ်တယ်ဆိုပြီးအဖွဲ့တီထောင်သူတွေကပြောပါတယ်ရှင်ဒီမနေ့အတွက်နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲ။နားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိတဲ့နေ့တစ်နေ့ဖြစ်ပါစေရှင်။ရင်းနှီးဒေတာတွင်ကကြရားတိုင်းရင်သားတည်တခြင်းပုံကိုထုတ်လွှင့်ပေးချင်ပါတယ်။တခြင်းအတိတ်ပဲကိုတော့ခုတီတွေကအခုလိုရှင်းပြထားပါတယ်။ခုဆိုလို့ဆိုဒီဆိုထားတဲ့ Mother Love ဆိုတဲ့တရှိပါ။ဒီတရှိကထွဲတာမကြသေးပါဘူး။ဒီရှိရဲ့ဒီဘယ်မှာဆိုလို့ရှိကျွန်တော်တို့ရမေဟာငငယ်ကလေးကနေကြီးလာတဲ့အထိပြုစုဆော့ရှော့ပေးခဲ့တာ။အမေရဲ့ကြည်စက်ကိုမမိတ်ပါဘူး။အမေဟာကျွန်တော်ရဲ့အားအေးပါ။ကျွန်တော်မိကိုရှိတယ်ဆိုပြီးဒီဆိုထားတာပါ။ဒီခုဆိုလို့ဆိုတဲ့တရှိကိုအတူနားစီကြည့်ရအောင်
IHL နိုင်ငံတကာအပီပီဆိုင်ရာလူသားချင်းစာနာထောက်ထားရေးဥပဒေအရတိုက်ပွဲမဖြစ်ပွားမီနဲ့တိုက်ပွဲဖြစ်ပွားနေစဉ်အတွင်းအရက်သားတွေကိုကာကွယ်ဖို့လိုအပ်တဲ့ကြိုတင်ကာကွယ်မှုတွေလှုပ်ဆောင်ရမှာဖြစ်ပါတယ်ကြိုတင်ကာကွယ်မှုပြုလုပ်ခြင်းစစ်စင်မှုပြုလုပ်မီအရက်သားပြည်သူတွေကိုလုံခြုံသည့်နေရာသို့ကြိုတင်ပို့ဆောင်ထားရန်စစ်ပွဲတွင်ပါဝင်တိုက်ခိုက်သူများတွင်တာဝန်ရှိပါသည်စာတင်ကျောင်းဤတွင်စစ်ဘက်ဆိုင်ရာအဆောက်အအုံများမဆောက်လို့ရစာတင်ကျောင်းဤတွင်စစ်လက်နက်ပစ္စည်းများဒုလောင်သိမ်းဆည်းခြင်းမပြုရစစ်ပွဲမှလည်းကျင့်ဝတ်ရှိThank you.
မြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေကဘာတွေလဲမြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေဟာပုံစံမျိုးစုံအရွယ်အစားမျိုးစုံအယောင်မျိုးစုံရှိနေတတ်ပြီးသတ္တုဝါယာကျိုးပလတ်စတစ်တွေနဲ့အပြင်သစ်သားနဲ့ဝါးတွေနဲ့လည်းရှိနေတတ်ပါတယ်မြေမြုပ်မိုင်းဖြစ်တဲ့နေမိုင်းတွေဟာအချိန်တွေဘလောက်ကြာမြင့်နေပါစေပေါက်ကွဲနိုင်ပါတယ်မိုင်းတွေဟာတံမွားဘေးဒဏ်တွေဖြစ်တဲ့မိုးသဲထန်စွာရွာသွန်းတာရေကြီးရေလျှံမှုဖြစ်တာမြေပြိုတာမြေကြီးတုန်ခံတာတွေကြောင့်နေရာလဲရွှေ့လျားတတ်ပါတယ်စစ်တုံးလက်ကျန်ပျက်စီးဆိုတာစစ်ပွဲကာလအတွင်းအသုံးပြုပြီးမပေါက်ကွဲသေးတဲ့လက်ပြေဘုံကြီးစံမော်တော်ကြီးအမြောက်ကြီးစတာတွေရဲ့အပိုင်းအစသို့မဟုတ်အထယ်လိုက်ကြန့်ရှိနေတာကိုဆိုလိုတာဖြစ်ပါတယ်ဆက်လက်ကြံပျက်စီးတွေဟာအချိန်ကြာကြာတည်ရှိနေတတ်ပေမဲ့အချိန်မရွေးပောက်ကွဲတက်တာကြောင့်ထိတွေ့ကင်တွေဆော့ကစားတာထုတာရိုက်တာစမ်းတက်စူးစားဆော့ကစားတာကလိတာတွေမပြုတ်လို့ပဲတတ်နိုင်တမျှရှောင်ရှားပါမြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေဟာပြင်းထန်စွာပောက်ကွဲတက်ပြီးမော်တော်ရီတွေကိုပျက်စီးစေတာလူနဲ့တိရစ္ဆာန်တွေကိုပြင်းထန်စွာဒဏ်ရာရတာနဲ့အသက်သေးဆုံးတဲ့အထိဖြစ်စေနိုင်ပါတယ်။မြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့ပျက်စီးတွေရဲ့ဆိုးကျိုးဟာရုပ်ပိုင်းဆိုင်ရာတွေတမကစိတ်ပိုင်းဆိုင်ရာနဲ့လူမှုစည်းဝါးဖြစ်တဲ့မိသားစုနဲ့လူမှုအတိုင်းဝိုင်းကိုပါတယ်ရောက်မှုဖြစ်စေနိုင်ပါတယ်။အသက်အန္တရာယ်ဖြစ်စေနိုင်တဲ့မြေမြုပ်မိုင်းနဲ့ပောက်ကွဲတတ်တဲ့ဆက်လက်ကြံပျက်စီးတွေကဘလူနေရာတွေမှာရှိနိုင်တဲ့လေပောက်ကွဲတက်တဲ့မိုင်းတွေဆစ်လက်ကြံပျက်စီးတွေဟာတိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာလက်စစ်တာဝါတိုင်းဖုန်းတာဝါတိုင်းတည်ရှိတဲ့နေရာလက်နက်ကင်ဖွဲ့စည်းတွေအခြေစိုက်တဲ့နေရာနဲ့အနီးပတ်ဝန်းကျင်တွေစစ်စေးရေးဂိတ်တားမြစ်ထားတဲ့နေရာမိုင်းအန္တရာယ်ရှိကြောင်းပြသထားတဲ့တေဂေတာနဲ့ဆိုင်းဘုံတွေထောင်ထားတဲ့နေရာဆွပစ်ထားတဲ့စစ်တပ်သုံးရေတံတားနဲ့အနေအထားတဝိုက်နေရာတွေမှာရှိနေတတ်ပါတယ်စစ်ကောင်စီတပ်မှဝေရောက်တပ်ဆွဲထားခဲ့ဖူးတဲ့ကျေးရွာတွေမှာရေထွက်ပေါက်လန်းခြံအဝေလန်းမိဘူဆောက်အဝေလန်းဖျားချောင်းလန်းစပကြီးလန်းလူအုံများတဲ့လမ်းကျိုလမ်းကြားတွေလမ်းအတွေ့အတွေ့နဲ့ခြုံထူထပ်တဲ့နေရာတွေမှာလည်းမြေမြုပ်မိုင်းဖြစ်တဲ့နှင်းမိုင်းတွေရှိနေတတ်ပါတယ်မြေမြုပ်မိုင်းအများစုဟာတွေ့မြင်ရခက်ခဲပြီးမြေကြီးအောက်မှာတမကမြေကြီးပေါ်မှာရှိနေတတ်ပါတယ်မြေမြုပ်မိုင်းတွေဟာတလုံးမကရှိနေတတ်တဲ့အတွက်မြေမြုပ်မိုင်းတလုံးတွေ့ရှိမယ်ဆိုရင်တခြားတလုံးရဲ့အနေအကိုအထူးသတိပြုရလိုအပ်ပါတယ်အနေအဖြစ်စေနိုင်တဲ့မြေမြုပ်မိုင်းနဲ့ပောက်ကွဲပစ္စည်းတွေကိုဘယ်လိုရှောင်ရှားနိုင်မလဲတိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာတွေလက်နက်ကင်တွေတက်ဆွဲခဲ့တဲ့နေရာတားမြစ်ဧရိယာစတဲ့နေရာတွေကိုလည်းမလိုအပ်ပဲသွာလာခြင်းကိုရှောင်ရှားပါကိုရင်းနှီးကျွမ်းဝင်ခြင်းမရှိတဲ့နေရာတွေကိုသွာလာခြင်းမပြုလုပ်သင့်ပါဘူးသွာလာလို့လိုအပ်မယ်ဆိုရင်လမ်းအခြေအနေတိကျွမ်းတဲ့ဒေသခံတွေကိုမိုင်းရှိမရှိကြိုတင်မေးမြန်းပြီးမှသွာလာပါတိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာတွေလက်နက်ကင်တပ်ဖွဲ့တွေတက်ဆွဲခဲ့ဘူးတဲ့နေရာတွေသွာလာမိမယ်ဆိုရင်မြေကြီးမြေစာဖွာနေတာတွေဝါယာကျိုးတတုပစ္စည်းအပိုင်းအစတွေစပတ်ဆာယာအသုံးဆောင်တွေလိုမတင်ကားဆရာတွေတွေ့ရင်မိုင်းနဲ့ပောက်ကွဲစေတတ်တဲ့အရာတွေရှိနေတတ်တာကြောင့်ချက်ချင်းရက်ပြီးတေလန်းလာခဲ့တဲ့ခြေလန်းများအားကောက်ပြီးလာယာလန်းအတိုင်းပြန်လျှောက်ပါမြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့အရာတွေကိုတွေ့မိမယ်ဆိုရင်တခြားသူတွေသတိထားနိုင်ဖို့အနည်းပတ်ဝတ်ကျင်မှာမိုင်းရှိတယ်ဆိုတဲ့သင်္ကေတအတူမဟုတ်ဆိုင်းဘုတ်တွေကိုပြုတ်လုပေးပါမြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့ပစ္စည်းတွေကိုတွေ့မယ်ဆိုရင်ထိတွေ့ကင်တွယ်ချေလုံးဝမပြုတ်လုပါနဲ့ပောက်ကွဲစေနိုင်တဲ့ပစ္စည်းတွေကိုတစုံတစ်ခုနဲ့ပြစ်ပေါက်တာတွေမပြုတ်လုပါနဲ့အထူးသဖြင့်ကလင်းငယ်တွေဆော့ကစားခြင်းမပြုတ်လုံးမိစေဖို့မိဘတွေအနေနဲ့တတိထားသားမေးပါပောက်ကွဲစေတတ်တဲ့တန်ရဖြစ်ဖွယ်ပစ္စည်းနဲ့မြေမြုပ်မိုင်းတွေကိုတွေ့ရင်သက်ဆိုင်ရာအာဏာပိုင်ကာကွယ်ရေးတပ်ဖွဲ့တွေကိုအသိပေးအကြောင်းကြားပြီးလိုအပ်လျင်ရှင်းလင်းပေးဖို့အကူအညီတောင်းခံပါ
KTFR Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တလောက်ပါပဲ။ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTFR ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။